ရုပ်တိုင်းဒေသကြီးဟင်္ဒရာမြို့နယ်နတ်မော်တိုင်နေတဲ့ကပြည်သူပိုင်းမြေကိုကုကျွတ်အတွက်တူးယူရောင်းစားနေတဲ့အ textwidth ဒေသခံတွေကအုတ်ချွေဌာနာကိုတိုင်ကြားခဲ့ပါလေ။မေလ24ရက်နေ့နဲ့25ရက်နေ့ကလှေဆင်းတဲ့ဆွေဝူကြီးဌာနာပိုင်ယဉ်နန်ရဲ့ယဉ်နဲ့ထွက်ပစ္စည်းတူလောက်ထားတဲ့ခြံဝင်းကမြေတွေကိုကားတဆီးကို တော့ခုနှစ်ထောင်ကျနှုံးနဲ့သူ့ຢູ່ရောက်ချတယ်လို့ဆိုပြီးဒေသခံတွေကသက်ဆိုင်ရာကိုတိုင်ကြားခဲ့တာဖြစ်ပါလေဒီကိစ္စနဲ့ပတ်သက်ပြီးသက်ဆိုင်ရာမြို့နယ်ကိုမြင်းမြတ်တဲ့ခံမှာတော့မိသက်ရေကန်လှုပ်ဖို့အထက်ဌာနကိုတင်ပြထားတယ်လို့သိရပါရယ်ဌာနကခွင့်မပြုခင်လှုပ်တာဖြစ်တယ်လို့လည်းဆိုပါတယ်အစိုးရပိုင်းမြေကူတော့ရောင်းစားခွင့်မရှိဘူးလို့ဟင်သရမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးဦးမျိုးသိန်းစောကပြောဆိုပါတယ်မိသက်ရေကန်သူ့ရင်ဘတ်ဂျက်မရှိတဲ့အတွက်ကြောင့်မြေကူပေးပြီး ကပြစ်စီဖို့အတွက်တူးခိုင်းတာဖြစ်တယ်လို့သိရတယ်ဆိုတဲ့အကြောင်းကိုမြို့နယ်အုပ်ချုပ်ရေးမှူးကပြောဆိုပါတယ်။